တောင်တွင်းကြီးမြို့နယ်ပြည်သူစာကြည့်တိုင်းမှာ85နှစ်မြောက်ဆင်ရတုလွတ်လပ်ရေးနေ့အထိအမှန်မြို့နယ်အစဉ်ကြပြရွတ်စုပြိုင်ပွဲနဲ့စပတ်ဆွမ်းရည်ပြိုင်ပွဲများကျင်းပပြုလုပ်တဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။မကွေးတိုင်းဒေသကြီးတောင်တွင်းကြီးမြို့နယ်ပြည်ကြားရေးနေ့ပြည်သူဆက်ဆံရေးဦးစီးဌာနမြို့နယ်ပြည်သူစာကြည့်တိုင်းမှာ2023ခုနှစ်ဇန်နဝါရီလ4ရက်နေ့မှာကြာရောက်မဲ့85နှစ်မြောက်ဆင်ရတုလွတ်လပ်ရေးနေ့အထိအမှန်မြို့နယ်အစဉ်ကြပြရွတ်စုပြိုင်ပွဲနဲ့စာဖတ်ဆွဲရည်ပြိုင်ပွဲများကိုယမနေ့နေ့10နာရီအချိန်ကကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။ရေဦးစွာမြို့နယ်ဦးစီးမှုဒေါ်အေမမောမြင့်ကကလေးငယ်များအနေနဲ့အများနဲ့ပူးပေါင်းဆောင်ရွက်တတ်စေရန်ကောင်းသောရှင်ပြိုင်လူစေများရှိစေရန်စာကြည့်တဲ့သူဆင်ဆက်မပြတ်ဝင်းထွက်သွားလာတတ်တဲ့အလေးထားများဖြစ်ပေါ်စေရန်နဲ့လွတ်လပ်ရေးအတံမှုလွတ်လပ်ရေးအနှစ်သာရများလွတ်လပ်ရေးနေ့နဲ့ပတ်သက်တဲ့ဗဟုသုတများအားလေးလံသိရှိနိုင်စေရန်ရည်ရွယ်ရေးကျင်းပရခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပြီးပြည်ဝင်များသူတောင်တွင်းကြီးမြို့နယ်အတွင်းရှိအခြေခံပညာကျောင်းများနဲ့ကိုပိုင်ကျောင်းများမှမူလတန်းအစဉ်ကျောင်းသားကျောင်းသူစုစုပေါင်း32ဦးတို့ပါဝင်ရွှေ့ပြိုင်ခဲ့ကြတယ်လို့သိရပါတယ်ဆက်လက်၍ပြည်ပွဲဝင်ကျောင်းသားကျောင်းသူများကမြို့နယ်ပြည်သူစာကြည့်တဲ့အတွင်ခင်းကျင်းပြသထားတဲ့မြို့နယ်အတွင်အထင်ကရမှတ်တမ်းဓာတ်ပုံများပြတဲ့ငယ်မီနီမျူဇီယံဗိုလ်ချုပ်အောင်ဆန်းရဲ့လွတ်လပ်ရေးကြိုပမ်းမှုတမိုင်းဝင်မှတ်တမ်းဓာတ်ပုံများအသိပညာဘူးဒုသကျွဲဝါဘုံစာပေလေးလာဖက်ရှုစုအသိပညာပေးနေတဲ့စာဆောင်များကိုလှည့်လည်ကြည့်ရှုခဲ့ကြကြောင်းနဲ့ပြည်ပွဲမှာဆွေးရရှိကြတဲ့ကျောင်းသားကျောင်းသူများကိုအခမ်းအနားဖြင့်ဆုမြပေးအပ်ချီးမြှင့်ပေးသွားမှာဖြစ်တယ်လို့သိရပါဗျ။ဒီသတင်းကိုတော့ပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနတောင်တွင်းကြီးမြို့နယ်ရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်။